အားလုံးပဲမင်္ဂလာပါဆရာကြီးစီချန်နယ်မှာပြန်လည်ပြီးတော့ကျေးဇူးတိုက်ပါတယ်ဒီနေ့မှာကဆရာတို့ chat point science 9ကဆရာတို့ 9.8 principle of moments လို့ခေါ်တဲ့လေကိန်းနေရာမှာအကြောင်းကိုဆက်လက်ပြီးတော့သင်ကြားမှာပဲဖြစ်ပါတယ်အရှိတစ်ခေါက်မှာတော့ကလေဒါ moment ဆိုတဲ့သဘောတရားတည်ဘာလဲဆိုတာကိုအဓိကထားပြီးတော့ပြောပြခဲ့ပါတယ်ကဲဒါဆိုလို့ရှိရင်အခုဆက်ပြီးတော့သွားမှာကဒီအားတစ်ခုရောက်လေမှုအကျိုးတက်ရောက်တယ်ဆိုလို့ရှိရင်ဒီလေမှုအကျိုးတွေကဥမာအနေနဲ့ဘာတွေကိုထပ်ပြီးတော့ဖော်ပြလို့ရသေးလဲသူ့ရဲ့ဖော်မြူလာကဘယ်လိုပုံစံမျိုးရှိသလဲနောက်တစ်ခါကျတော့ဆရာတို့ဒီလိုမျိုးအရာတွေကိုအဓိကတွေ့ရမယ်အပိုင်းတွေဒါကိုဆရာတို့ဒီမှာသင်ရမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ပထမဦးဆုံးအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါတားတို့သမီးတို့မြင်မှုမယ်ဆော့လဲဆော့ဘူးပါလေစီဆော့ပါเนาะအဲ့တော့ဒီတော့အားရစီဆော့ကိုကစားမယ်ဆိုလို့ရှိရင်ဒီစီဆော့ကစားချက်အဖြစ်အဲ့ဒီစီဆော့ကစားတဲ့နေရာမှာဘာကိုလေ့လာလို့ရလဲဆိုတော့ valency နဲ့ tanning effects of forces အားရရဲ့လေမှုအကျိုးတက်ရောက်မှုမှာ valence ညီမျှနေတဲ့အပိုင်းကိုဒါဒီလေ့လာနိုင်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ကစီဆော့ဆိုတဲ့ပုံစံကြီးဘလို့အလားတန်ရှိလဲဆိုတော့ long beam ရှည်လျားလာတယ်တဲသားချောင်းပဲဖြစ်စေဆရာတို့ဟိုစီဆော့အများစုကတော့ကွယ်တဲသားချောင်းနဲ့လောက်တာမျိုးရှိတယ်တန်ချောင်းနဲ့လောက်တာမျိုးရှိတယ်ဒီလိုမျိုး long beam တစ်ခုရှိမယ်သူ့ကိုအလဲတက်တက်ပါဆရာတို့ဘာလို့ထားမလဲဆိုတော့ pivot တစ်ခုကိုထားပါဒါကြောင့်မလို့ a seesaw is a long beam balance on a pivot ပြောတာဒီ pivot ပေါ်မှာ long beam ကိုခေါ်တဲ့ရှည်လျားလာတဲ့အချောင်းတစ်ခုပါဆိုလို့ရှိရင်ဘာဖြစ်နေမလဲဆိုတော့ valence ညီမျှနေတယ်ဒါကိုဆရာတို့က seesaw လို့ခေါ်လို့ရတယ် okay ဒါဆိုလို့ရှိရင်ဆရာတို့က seesaw ကစားမယ်ဆိုလို့ရှိရင်တယောက်တည်းကစားလို့မရပါဘူးနှစ်ယောက်ကစားမှာရောက်အဲ့နှစ်ယောက်ဟာဆိုလို့ရှိရင်လည်းပဲဒါဆရာတို့ဒီ gif file လေးမှာပြထားသလိုပဲဒါလည်းအားလုံးလည်းစောက်ကြည့်ကြမယ်လို့ထင်ပါတယ်။ Okay ဒါဆိုလို့ရှိရင်ဒီ pivot ဟာဆိုလို့ရှိရင်ဘယ်လိုနေရာမျိုးမှာတည်ရှိကြလဲဆိုတော့ဒီ long beam ရဲ့အလဲတက်တက်မှာတဝက်တိတိမှာရှိကိုရှိရပါဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ seesaw လို့ခေါ်ပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ဆက်ပြီးတော့ကြည့်မယ်ဆိုရင်ဒီပုံလေးကတော့တားသူမီတို့ရဲ့ပြထန်းစာအုပ်မှာပါတဲ့ပုံလေးတစ်ခုပဲဖြစ်ပါတယ်။ဒီပုံထဲမှာဆိုလို့ရှိရင်ဒါကလေးနှစ်ယောက်ပါဆိုလို့ရှိရင်ပေါ့နော် main ကလေးနှစ်ယောက်ပါဆိုလို့ရှိရင်မလုပ်နိုင်လဲဆိုတော့ဒါ seesaw စီနေတဲ့ပုံစံလေးကိုပြထားတယ်ဒီမှာកောင်လေးနဲ့កောင်မလေးနဲ့ဒါ seesaw ဆော့နေတာပေါ့နော်သူကပြထားတယ်အဲ့ဒီမှာဘသူ့ဘက်ကပို့ပြီးတော့နှိမ့်ကြနေတာကိုတွေ့ရလဲဆိုတော့កောင်မလေးဘက်ကပို့ပြီးတော့နှိမ့်နေတာကိုတွေ့ရတယ်កောင်မလေးဘက်ကနှိမ့်နေရသည်ဘာကြောင့်နှိမ့်ရတာလဲဆိုတော့កောင်မလေးရဲ့အလေးချိန်ကဒီအချိန်မှာများနေတယ်လို့ဆရာပြောလို့ရတယ်အလေးချိန်များတဲ့အတွက်ကြောင့်သူ့ဘက်ကဆရာတို့နှိမ့်ကြနေတယ်လို့ပြောလို့ရကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ဒီ photograph မှာဆိုလို့ရှိရင် you can tell the gate on the right လို့ပြောထားတယ်ဒီညာဘက်ချမ်းမှာရှိတဲ့ main ကလေးအကြောင်းပြောမယ်ဆိုလို့ရှိရင်ဒီ main ကလေးอ่ะဆိုလို့ရှိရင်ယောက်ျားလေးတဲ့စာလို့ရှိရင် heavier than ပို့ပြီးတော့ခန္ဓာကိုယ်အလေးချိန်များတယ်လို့ပြောလို့ရတယ်ဒါကြောင့်မို့သူ့ရဲ့ဘက်ဟာဆိုလို့ရှိရင် lower အောက်ကိုနှိမ့်နေတယ်လို့ပြောလို့ရပါတယ်ကဲဒါဆိုလို့ရှိရင် Harvey has a greater tanning effect than white weight လို့ပြောထားတယ် wise weight ဆိုတော့ဒီကောင်လေးရဲ့အလေးချိန်ထဲစာလို့ရှိရင်ကောင်မလေးရဲ့အလေးချိန်ကပို့ပြီးတော့ဘာဖြစ်နေလဲဆိုတော့များတယ်များတဲ့အတွက်ကြောင့်လေမှုအကျိုးတက်ရောက်မှုကလည်းပို့ပြီးတော့ဘာဖြစ်စီလဲဆိုတော့များစီပါတယ်ဒါကြောင့်မလို့ greater tanning effect than wide weight လို့ပြောထားတယ်ဒီကောင်လေးရဲ့အလေးချိန်နဲ့ကောင်မလေးရဲ့အလေးချိန်ကိုနှိုင်းရှင်းမယ်ဆိုလို့ရှိရင်ကောင်မလေးရဲ့အလေးချိန်ကပို့ပြီးတော့များတဲ့အတွက်ကြောင့်ပို့ပြီးတော့ tanning effect လေမှုအကျိုးတက်ရောက်မှုပိုများစီတယ်ဒါလည်းပဲဆရာတို့ပုံမှာပြထားတယ်Okay, ဒီမှာဆိုလို့ရှိရင် it show the pivot and the two force adding down on beam လို့ပြောထားတယ်။ဆိုလိုချင်တဲ့သဘောတရားကဒီကောင်လေးရဲ့အလေးချိန်ကိုလည်းဆရာတို့ဖော်ပြမယ်ဆိုလို့ရှိရင် downward force နဲ့ဖော်ပြလို့ရပါတယ်။ဒီကောင်မလေးရဲ့အလေးချိန်ကိုလည်းဖော်ပြခြင်းနဲ့ဆိုလို့ရှိရင်ဆရာတို့ဘာနဲ့ဖော်ပြလို့ရလဲဆိုတော့ downward force နဲ့ဖော်ပြလို့ရပါတယ်။ဒီအလေကဒီအတန်းကြီးကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့သူ့ကို pivot လို့ခေါ်ပါတယ်။ Okay, ဒါဆိုလို့ရှိရင်နောက်တစ်ခုကကြတော့ဆရာတို့သူတို့နဲ့တက်ဆိုင်တဲ့ question လေးတစ်ပုဒ်ကိုဆက်ပြီးတော့သွားပါသူတို့နဲ့တက်ဆိုင်တဲ့ question လေးကိုပြောမယ်ဆိုရင်ခုနကပုံလေးကိုပဲဆရာတို့ဒီမှာပြန်ပြီးတော့ပြထားတယ်။ကောင်လေးရဲ့အလေးချိန်ကိုလည်းသူက downward arrow လေးနဲ့ပြထားတယ်။ကောင်မလေးရဲ့အလေးချိန်ကိုလည်း downward arrow လေးနဲ့ပြထားတယ်။ down arrow လေးနဲ့ပြထားတယ်ပေါ့နော်။အလေတက်တဲ့မှာ pivot ရှိ။အဲ့တော့ဒီကလေးနှစ်ယောက်စီးစောစီးနေတဲ့ပုံလေးကိုအရင်ဆုံးကြည့်လိုက်ပါမယ်။ကောင်မလေးရဲ့အလေးချိန်က the gas weight turn the beam clockwise or anti clockwise အဲ့ဒီမှာပြောချင်တာက clockwise နဲ့ anti clockwise ကိုဆရာအရှိကဗီဒီယိုလေးမှာလည်းပြောပြခဲ့ပြီးဖြစ်ပါတယ် clockwise ဆိုတာဒီဘာကိုပြောတာလဲဆိုတော့နိုင်လက်တံအတဲ့လေတာကိုပြောတာ
ဒီလိုလဲဒါဆိုလို့ရှိရင် anti clockwise ဆိုတာဒီ나이လက်တံရောက်မြန်လေတာလို့ဒီလိုပြောတာဒါဆိုရင်ကောင်မလေးရဲ့အလေးချိန်ဘက်ကကြည့်မယ်ဆိုလို့ရှိရင်ဆရာတို့ clockwise လား anti clockwise လားဆိုတာကောင်မလေးရဲ့ဒီလိုမျိုးအောက်ကိုဒါနှိမ့်ကြပါအောင်လေနှိမ့်ကြပါမယ်ဆိုလို့ရှိရင်ဆရာတို့ဒီမှာ down arrow လေးနဲ့ဆရာအခုပြလိုက်ပြီပြလိုက်ပြီဆိုလို့ရှိရင်ဒါဒီဘာဖြစ်လဲဆိုတော့သူ့ဘက်ကကြည့်မယ်ဆိုရင်나이လက်တံအတဲ့လင်နေတဲ့ပုံစံလိုမျိုးဖြစ်ပါလိမ့်ဒါကြောင့်မလို့ဆရာတို့ကသူ့ကိုဘာလို့ပဲသုံးမလဲဆိုတော့ the gas weight turn the beam crosswise ဒီကောင်မလေးရဲ့အလေးချိန်ဟာတနည်းအားဖြင့်သူ့ရဲ့ဒီ beam ပေါ်မှာလဲမှုအကျိုးတက်ရောက်စေရသည် crosswise နဲ့အကျိုးတက်ရောက်စေပါလိမ့်မယ်ဆိုပြီးတော့ပြောထားပါတယ်ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ခုဆက်ပြီးတော့သွားပါမယ်နောက်တစ်ခါကျတော့ဆရာတို့က balancing app လို့ပြောထားတယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကို balance ဖြစ်စေဖို့အတွက်ညီမျှစေဖို့အတွက်ဆိုလို့ရှိရင်ကလေးတွေကတဲ့เนาะဒီမှာစီဆော့စီးတယ်ကလေးတွေစီဆော့စီးတဲ့အခါမှာ balance ဘလို့များဖြစ်နိုင်ပါသလဲတဲ့ balance ဖြစ်တယ်ဆိုတာကဒီပထတစ်ဖက်ကညှိပြီးတော့တစ်ဖက်ကနှိမ့်တာပြောတာပေါ့နှစ်ဖက်စလုံးကဒီလိုမျိုးလေးတန်းတယ်ဒီမှာဆရာတို့ကလောင်းဒီနီးရှိမယ်အဲ့ဒီအလဲပေါ်ဖို့တဲ့တဲ့မှာဆရာပိပိပုံလေးဆွဲလိုက်ဒါဆိုလို့ရှိရင်ဒီကောင်ကြီးဘာဖြစ်နေလဲလို့ပြောလို့ရလဲဆိုတော့ balance ဖြစ်နေတယ်လို့ပြောလို့ရတယ်ညီမျှနေတယ်လို့ပြောလို့ရတယ်ကဲသူတို့နှစ်ခုစလုံး balance ဖြစ်အောင်ဘလို့လုပ်မလဲဒါဆိုလို့ရှိရင် balance ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်ဒီကောင်မလေးကဘာလုပ်လဲဆိုတော့အရှိလေးကိုနည်းနည်းတိုးလိုက်။အဲကောင်မလေးရဲ့အရှိလေးကိုနည်းနည်းလေးတိုးလိုက်မယ်ဆိုလို့ရှိရင်ဒါဒီ balance ဖြစ်တာ။ဒါမှမဟုတ်လို့ရှိရင်ဆရာတို့ဒီကောင်မလေးကအရှိကိုတိုးလိုက်တဲ့အတွက်ကြောင့်သူ့မှာဒီလေမှုအကျိုးတက်ရောက်မှုနည်းသွားမယ်။ဘာကြောင့်နည်းသွားတာလဲဆိုတော့သူ့ဒီပိပိနဲ့နှီးသွားတဲ့အတွက်ကြောင့်ပါ။ဟုတ်ပြီ။ဒါဆိုလို့ရှိရင်ဒါအကူပါဆရာတို့ကောင်မလေးဘက်ကနေပြီးတော့စဉ်းစားတာ။ပထမကောင်မလေးဘက်ကအလေးချိန်ကပို့ပြီးတော့များနေတဲ့အတွက်ကြောင့်ဒါဒီအောက်ကိုနှိမ့်ချနေတယ်။တနည်းအားဖြင့် close fight direction အတိုင်းလေးလဲနေတာကိုတွေ့ရလိမ့်မယ်။အဲ့တော့မဟုတ်ဘူး။နှစ်ယောက်စလုံးက balance ဖြစ်ချင်တယ်ဆိုလို့ရှိရင်ကောင်မလေးကိုမလုပ်နဲ့ဆိုတော့အရှိလေးကိုနည်းနည်းလေးတိုးလိုက်။အရှိလေးနည်းနည်းတိုးဆိုတော့ pivot နာကိုနည်းနည်းလေးတိုးခိုင်းတာ။အဲ့လိုမျိုးနည်းနည်းလေးတိုးလိုက်မယ်ဆိုလို့ရှိရင်ဒါဒီဘာဖြစ်မလဲဆိုတော့လဲမှုအကျိုးတက်ရောက်မှုကနည်းသွားမယ်။နည်းသွားမယ်ဆိုတာဒီဘာကြောင့်လဲဆိုတော့ pivot နာကိုတိုးလိုက်တဲ့အတွက်ကြောင့်ဖြစ်ပါရဲ့။ဒါကကြတော့ဆရာတို့ကောင်မလေးရဲ့အလေးချိန်ဘက်ကနေစဉ်းစားတာပေါ့။ကဲဒါဆိုလို့ရှိရင်ဒီတစ်ခေါက်မှမမေးတာကသွက်ပြန်မေးထားတယ်။ကောင်လေးဘက်ကနေပြီးတော့ဒါ balance ဖြစ်အောင်ဘယ်လိုလုပ်မလဲ။ကောင်မလေးကိုဒီတိုင်းပဲထားမယ်။အဲ့ဒီသူထိုင်နေတဲ့အတိုင်းလေးပဲထားလိုက်မယ်။ကောင်လေးကိုကြတော့ဆရာတို့ဘယ်လိုလုပ်မလဲဆိုတော့သူကပြောရမယ်ဆိုလို့ရှိရင်သူ့ရဲ့အလေးချိန်ကဒါနဲနေရလို့ပြောလို့ရ။နဲနေတယ်ဆိုတဲ့အတွက်ကြောင့်သူ့ဘက်ကများကျင်တယ်ဆိုရင်သူ့ကိုနည်းနည်းဟိုပစ္စည်းအလေးပါတဲ့ဟာလေးဥမာဆိုလို့ရှိရင်ကြောင်းလွယ်အိတ်ပေါ့နော်စာရုပ်အုပ်တွေထည့်ထားတဲ့လွယ်လေးတစ်လုံးကိုသူ့ရဲ့အရှိမချလိုက်မယ်ဆိုလို့ရှိရင်လေဒါ balance ဖြစ်တယ်နောက်ထပ်တစ်ခုကကြတော့ဘာကိုပြောချင်တာလဲဆိုတော့ဒီကောင်လေးဟာဆိုလို့ရှိရင်အနောက်ကိုထွက်ဆုပ်သွားအာဆီကပြုတ်ကျသွားမှာပေါ့တော့ချဆိုလို့ရှိရင်မဟုတ်ဘူးနည်းနည်းလေးအနောက်အစွန်အပြားလေးကိုနည်းနည်းလေးခိုးလိုက်ခိုးပြီးတော့နေလို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်နည်းနည်းအလေးချိန်စီးတဲ့ပစ္စည်းလေးကိုသူ့ပေါ်မှာတင်ပေးလိုက်ဒါဆိုလို့ရှိရင်နှစ်ခုကဘာဖြစ်သွားမလဲဆိုတော့ balance ဖြစ်သွားမယ်ပြောလို့ရပါတယ်။ဒါကြောင့်မို့ဆရာတို့ကသူ့ကိုဘလို့ပြန်ပြီးတော့ဖြေမလဲဆိုတော့တပိုင်း good move backward သူဒီကောင်လေးကိုအနောက်ကိုဆုပ်ချင်ဆုပ်တနည်းအားဖြင့်ပိပိရဲ့အကွာဝေးပို့ပြီးတော့မြောင်းထားလိုက်မယ်။ဒါမှမဟုတ်လို့ရှိရင်သူ့ဘက်မှာဒီ carry the heavy weight ကိုပြောထားတယ်။လေးလံတဲ့အရာတစ်ခုခုကိုထားပြလိုက်ပါတဲ့။ဒါဆိုလို့ရှိရင်တော့သူတို့နှစ်ခုစလုံးအောင်ဆိုလို့ရှိရင်ဒီ balance ဖြစ်သွားမယ်လို့ပြောလို့ရပါတယ်။ကဲအဲ့ဒါဆိုလို့ရှိရင်တော့ဆရာတို့moments of a force လို့ခေါ်တဲ့အားတစ်ခုရဲ့လေမှုအကျိုးတက်ရောက်မှုကိုဆက်ပြီးတော့လေ့လာကြည့်အောင်။အဲ့ဒါဆက်ပြီးတော့လေ့လာမယ်ဆိုတော့ဆရာတို့လေမှုအကျိုးတက်ရောက်မှုဒီတနည်းအားဖြင့် two things လို့ပြောထားတယ်။အချက်နှစ်ချက်ပေါ်မှာ depend on မိပို့ပါတယ်။ဒါဆိုလို့ရှိရင်လေမှုအကျိုးတက်ရောက်မှုဟာဆိုလို့ရှိရင်ဘယ်လိုမျိုးအချက်တွေပေါ်မှာဟောမိခိုးမှုရှိလဲဆရာရေဆိုလို့ရှိရင်အားများရင် force တက်ရောက်တဲ့အားများလို့ရှိရင် turning effect ပိုများတယ်။နော်တက်ရောက်မှုအားများရင် turning effect ပိုများတယ်ဒါကြောင့်မို့ the greater the force the greater is turning effect နောက်တစ်ချက်ကကြတော့ဆရာတို့ဒီ pivot ကနေပြီးတော့ခက်ဝေးဝေးလေးသွားမယ်ဆိုလို့ရှိရင်လည်း turning effect ပိုပြီးတော့များတယ်ကဲအဲ့ဒါကိုမြင်တော်လို့ဆရာဒီပုံလေးနဲ့ပြထားတယ်ဆရာတို့ဒီ pivot ကနေပြီးတော့ကိုအားဆိုင်မဲ့နေရာရဲ့တောက်မှတ်ချက်အကွာဝေး perpendicular distance လို့ခေါ်ပါတယ်သူတောက်မှတ်ချအကွာဝေးအဲ့ဒီအကွာဝေးကိုလည်းပဲဆရာတို့ခက်ခွာခွာလေးဒီနေရာလောက်ကနေပြီးတော့သုံးမယ်ဆိုလို့ရှိရင်ဒါဒီအားနည်းနည်းပဲစိုက်ပြရလေအဲဆိုပို့ပြီးတော့လဲသွားမယ်ပေါ့နောက်တစ်ချက်ကကြတော့ဘာလဲဆိုတော့ဟုတ်ပြီကိုကဒီနေရာလောက်ကနေပဲသူ့ကိုဘာလုပ်မလဲဆိုတော့ဖိချမယ်ဆိုလို့ရှိရင်တော့အားများများသုံးဒါကြောင့်မလို့အားများများသုံးမယ်ဆိုလို့ရှိရင်လည်းပဲ
tanning effect ပို့ပြီးတော့များမယ်အကွာအဝေးများများသုံးမယ်ဆိုလို့ရှိရင်လည်း tanning effect ပို့ပြီးတော့များမယ်လို့ပြောလို့ရတယ်ဒါကြောင့်မလို့ဆရာတို့က moment ကိုတွက်ချက်ရမှာအဓိကအရေးပါတဲ့ formula ကိုပြောပါဆိုလို့ရှိရင်တော့ moment ကိုလိုချင်ရင် force into distance from pivot လို့ခေါ်ပါသူတက်ရောက်မယ်အားနဲ့ဒီ pivot မှာအားတက်ရောက်မယ်ဂျာကထောက်မှတ်ကြအကွာအဝေးဒီနှစ်ခုမြောက်မယ်ဆိုလို့ရှိရင် moment ဆိုရယ်လဲမှုအကျိုးရရှိမှာပဲဖြစ်ပါတယ်တကယ်တမ်းဆိုလို့ရှိရင်တော့ force into perpendicular distance from the pivot တော့မဟုတ် from the point ဆိုပြီးတော့ဖြည့်ပေးရပါလိမ့်မယ်ဒါပေမဲ့ဆရာတို့ကဒီမှာဒီအခုမှ basic စတာဖြစ်တဲ့အတွက်ကြောင့် perpendicular distance နေပါတယ်ကိုထည့်သွင်းပြီးတော့အသုံးပြုထားခြင်းမရှိသေးဘူးအေးဒါပေမဲ့အရှိဆရာတို့ o level မှာပဲဖြစ်ဖြစ် as level မှာပဲဖြစ်ဖြစ် a level မှာပဲဖြစ်ဖြစ်ဒီ formula ကနေမှနောက်ထပ်စင်မွား formula တွေကိုထပ်မှန်ပြီးတော့မြင်တွေ့ရမှာပဲဖြစ်ပါတယ်လက်ရှိမှာကတော့ဆရာတို့သိထားမှသည် moment ကိုလိုချင် force into distance from pivot ဆိုပြီးတော့မှတ်ထားမယ်အဲ့ pivot ဆိုတဲ့အရာလေးကအရေးကြီးပါတယ်ဒီအလေကဘဟုချက်တနည်းအားဖြင့်ပြောချင်တာကတော့ဆရာတို့ဒီစက္ကူရဲ့ဘဟုချက်ကနေပြီးတော့စပြီးတော့တိုင်းတာတဲ့နေရာလို့ပြောလို့ရတယ်လယ်မှုအကျိုးကိုတိုက်ရောက်စေရမယ်နေရာလို့ပြောလို့ရပါတယ်ဒီကနေပြီးတော့ဆရာတို့တိုင်းပါတယ် okay ဒါကြောင့်မလို့ဆရာတို့ကလယ်မှုအကျိုးတနည်းအားဖြင့် moment of force လို့ခေါ်တဲ့အားတစ်ခုရဲ့လေကိန်းပို့ပြီးတော့များမယ်ဆိုလို့ရှိရင်လေမှုအကျိုးစီပို့ပြီးတော့ဘာဖြစ်သွားမလဲဆိုတော့များပါလိမ့်မယ်။ဒါကြောင့်မို့တာလို့ခင်ဗျားကဒီအပိုင်းမှာဒီအရေးကြီးတဲ့အချက်လို့ပြောလို့ရပါတယ်။ Tanning effect of a force ကိုသူကနှစ်ခု depend လုပ်ထားပါတယ်။အားများရင် Tanning effect များမယ်။နောက်တစ်ခုကကျတော့အကွာအဝေးများရင် Tanning effect များမယ်။အကွာအဝေးဒီဘယ်ကတိုင်းတာလဲဆိုတော့ pivot ကနေစပြီးတော့တိုင်းတာ။သူ့ရဲ့ formula ကိုလို့ချင်ရင် moment equal to moment equal to force into distance from pivot ဆိုပြီးတော့မှတ်ထားပါလိမ့်မယ်။ကဲဒါဆိုလို့ရှိရင် moment ကိုဘယ်လိုနေရာမျိုးတွေမှာသုံးပါလဲ moment ကိုအသုံးပြုမယ်ဆိုရင်ဥမာကလေးတွေရာဆိုလို့ရှိရင်နဲ့စီးစောကစားမယ်ဆိုလို့ရှိရင်သူတို့ရဲ့ change တဲ့ရာပုံစံချင်းသူတို့ရဲ့တည်နေရာလေးကိုပြောင်းလိုက်ခြင်းအားဖြင့် valence ဖြစ်နိုင်ပါတယ်သူတို့ရဲ့တည်နေရာလေးဆိုတော့အခုထိုင်နေတဲ့နေရာလေးကနေအရှိတိုးမှလာနောက်ဆုံးမှလာအဲအဲ့လိုမျိုးနေနေရင်အားဖြစ်နိုင်လဲဆိုတော့ valence ဖြစ်နိုင်ပါတယ်ကဲဒါဆိုလို့ရှိရင်နဲ့အကဲရဲ့ balance မဖြစ်သေးခင်ကာလပတ်လုံးကတော့ဒီဘီးကြီးကအပေါ်တက်လိုက်အောက်ဆင်းလိုက်အပေါ်တက်လိုက်အောက်ဆင်းလိုက်နဲ့ဖြစ်နေပါအောင်မယ်တဲ့ဒါကိုဆရာတို့ကတွက်ချက်မယ်ဆိုလို့ရှိရင် trial and error ဆိုတဲ့နည်းကိုအသုံးပြုပြီးတော့တွက်ချက်လို့ရပါတယ်ဟာဆရာရဲ့ဒါဆိုလို့ရှိရင် trial and error ဆိုတာဒီဘာကိုပြောတာလဲဥပမာဆိုလို့ရှိရင်ဆရာတို့ကအကျိုးအကြောင်းဖြစ်စဉ်တစ်ခုကိုနော်အကျိုးအကြောင်းဖြစ်စဉ်တစ်ခုကိုဒီမှာလည်နေတယ်ဆိုလို့ရှိရင်ဆရာတို့အားတက်ရောက်မှုdistance လို့ခေါ်တဲ့အကွာအဝေးတို့ဒါတွေကိုတေချာစီလျော်ပြီးတော့စဉ်းစားတဲ့နေပါတနည်းအားဖြင့်လက်တွေ့စံသက်ချက်နီးလို့လည်းဆရာတို့ပြောလို့ရပါတယ်အဓိကကပို့ပြီးတော့ဟိုကိုရှာခြင်းနဲ့ theory တခုပဲဖြစ်ဖြစ်ကိုရှာခြင်းနဲ့ပုံစံပဲဖြစ်ဖြစ်ကိုတွက်ခြင်းနဲ့ပုံစံပဲဖြစ်ဖြစ်ဒါကို step by step စဉ်းစားတဲ့နီးအဲ့ဒါကိုဆရာတို့က trial and error လို့ခေါ်ပါတယ်ဒီနီးနဲ့ရှာဖွေလို့ရပါတယ်တနည်းအားဖြင့် calculation နဲ့အတူတူပါပဲဒီလိုမျိုးတွက်ချက်ပေးလို့ရပါတယ် however သို့တော်လည်းပဲအကယ်၍သာဒီကလေးတွေရဲ့အလေးချိန်ကိုသင်ကသိမယ်ဆိုလို့ရှိရင်လည်းပဲဒါသူတို့ရဲ့ moment ဆိုတဲ့လေချင်းကိုလည်းတွက်ချက်နိုင်တယ်လို့ဒီ beam ပေါ်မှာတက်ရောက်တဲ့အလုပ်ပြီးမြောက်မှုတွေကိုလည်းပဲတွက်ချက်နိုင်ပါတယ်ဆိုပြီးတော့ပြောထားပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့နောက်ဆုံးတစ်ပိုင်းဖြစ်တဲ့ principle of moments လေကိန်းနေရာမှလို့ခေါ်ပါတယ်လေကိန်းနေရာမှကိုဆရာတို့သင်ကြအောင်လေကိန်းနိယာမဆိုတာကတော့အထုတလဲတော့မဟုတ်ပါဘူး။သူကဘာကိုပြောထားတာလဲဆိုတော့ဒီဆရာတို့ပြသခဲ့တဲ့လေကိန်းနိယာမမှာဆိုလို့ရှိရင်ဝိထုတစ်ခုတနည်းအားဖြင့်ဆရာတို့ဒီစီဆော့ပဲဖြစ်ဖြစ်မဟုတ်ဒီဘင်းတစ်ခုဟာဆိုလို့ရှိရင်ပိပိပေါ်မှာထောက်ထားတယ်ပဲဖြစ်ပလိစေ။တစ်ဖက်က clockwise movement တစ်ဖက်က anti clockwise movement နဲ့ညီနေတယ်ဆိုလို့ရှိရင်ဒါဒီ valence ဖြစ်တယ်လို့ပြောလို့ရပါတယ်ဒီမှာလဲအောက်မှာလဲပြထားပါတယ်အဲ့တော့ဆရာတို့ကသိထားမှာက clockwise movement ဟာဆိုလို့ရှိရင်အဲ့တော့ clockwise movement ဟာဆိုလို့ရှိရင် anti clockwise movement နဲ့ညီနေမယ်ဆိုလို့ရှိရင်သူ့ကိုဘာဖြစ်တယ်လို့ပြောလို့ရလဲဆိုတော့ balance ဖြစ်တယ်လို့ပြောလို့ရပါတယ်ညီများတယ်လို့ပြောလို့ရပါတယ်ဒီအပိုင်းလေးကိုမှတ်ကိုမှတ်ထားပါလိမ့်မယ်ဆရာတို့နောက်တစ်ချိန်မှာဒီအပိုင်းနဲ့သက်ဆိုင်တဲ့ calculation လေးတွေကိုစပြီးတော့တွေ့ပါမယ်ကဲဒါဆိုလို့ရှိရင်ဆရာတို့ဒီနေ့သင်ခန်းစာဒီလောက်ပါပဲအားလုံးပဲမင်္ဂလာပါ